မင်္ဂလာပါခင်ဗျာကျွန်တော်ကလီအိုလျန်ဖာမါစစ်နဲ့နှဆိုင်တူဖြစ်ပါတယ်ဒီနေ့မှာတော့အင်တာပါမိုက်အကြောင်းလေးဝေမျှသွားမှာဖြစ်ပါတယ်ဟုတ်ကဲ့အင်တာပါမိုက်ဟာတိုင်ဆိုင်အုပ်စုဝင်စည်းစည်းတစ်မျိုးဖြစ်ပါတယ်ပမာသုံးလဲဆိုရင်တွေးတူယောဂအတွက်အဓိကအသုံးပြုတယ်ဆင်းရွက်တဲ့အသုံးပြုပုံကတော့နိဒရမ5မီလီဂရမ်နာနဲ့အိယာထားတောက်ရတယ်တတိပြုရန်ကြောက်ကအာယောနီသူတွေတတိပြုသုံးဆွဲရမည်ဖြစ်တယ်ပို့ဆိုးလာရင်ချက်ချင်းရရမယ်တေပိုဒီဆီယမ်နဲ့ယူရစ်အက်ဆစ်ကိုတကြီးရွယ်ဦးတွေကောက်ယောဂရှင်တွေဓာတ်ကောက်စင်တောက်နေရသူတွေမကြာခဏဆစ်ဆဲရမည်ဖြစ်တဲ့ပါရာသရော့လိုအားလုံးယောဂရှိသူတွေတွေးကလေးဆီယမ်တအားများရင်ရရမည်ဖြစ်တဲ့ကိုဝင်ဆောင်နဲ့နှုတ်တမိခင်တွေတရေပြုတ်သွန်းဆွဲရမည်ဖြစ်တဲ့ဆီယပစ်တွေကြတော့တွေးပိုဒီဆီယမ်နဲတာကောင်းကြိုက်တာကောင်းနောက်တာနုံတာကြွက်တက်တာပြူတာခရီးပြက်တာဝမ်းလျှောတာဒါမှမဟုတ်ဝမ်းချုပ်တာအစာမကြီးတာအဖို့ပိတ်ထွက်တာတို့ဖြစ်နိုင်ပါတယ်ရုပ်တရက်အထမှာသွေးပေါင်ကျသွားတာမျိုးရင်တုံတာသွေးယောဂါဖြစ်တာသွေးဆိုဒီယမ်နဲတာဆီချိုသွေးချိုတက်တာသွေးယူရိအက်ဆစ်တက်တာခြေလက်ထုံကျင်တာနေလောင်တာပန်းတည်တာကြောက်ကထိခိုက်တာတို့ရှားပါပေမဲ့ဖြစ်နိုင်ပါတယ်ရှောင်ရအသေးယောဂါဆူဆူယောယောခံစားနေရသူတွေရှောင်ရမည်ဖြစ်ပါတယ်ဒီတော့နဲ့ဆိုရင်အင်တာပါမိုက်အကြောင်းလေးသိသွားမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါနဲ့မစ်ဆွေအတွက်တစုံတရာအချိုးရှိရင် like and share လုပ်သွားပေးဖို့လည်းမမေ့နဲ့အောင်နော်အားလုံးကိုကျေးဇူးတင်ပါတယ်